အားလုံးပဲမင်္ဂလာပါကျွန်တော်က development channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီဘက်မှာကျွန်တော်ဘာအကြောင်းပြောရမလဲဆိုလို့ရှိရင်ကျွန်တော်ကဒီ animation ပေါ့နော် CSS animation ကြောင်းကိုကျွန်တော်ဒီဘက်မှာပြောပြပါဖြစ်ပါတယ်အဲ့တော့အားလုံးပဲကျွန်တော်ဒီ video ကိုစလိုက်ကြမယ်ကျွန်တော်ဒီမှာ animate.css ဆိုပြီးတော့ကျွန်တော်sorry animation လို့ပဲပေးလိုက်မယ် animation.html ဆိုပြီးကျွန်တော်ပေးမယ်ဒီမှာလည်းကျွန်တော်ကanimation.css ဆိုပြီးကျွန်တော်ပေးလိုက်မယ် Okay ဒီမှာကျွန်တော်ခါတိုင်းပုံမှန်တိုင်းပဲကျွန်တော် HTML လာရေးမယ်ပြီးကျွန်တော်ဒီမှာ animation ရေးမယ်ပြီးကျွန်တော် link တစ်ခါတည်းလမ်းချိန်မယ် CSS ထဲက animation.css ဟုတ်ပြီနော်ပြီးလို့ရှိရင်ကျွန်တော် div ကျွန်တော် rectangle လာဆောက်မယ်ပြီးလို့ရှိရင်ကျွန်တော်တစ်ခါတည်းဒီမှာလည်း rectangle လာရေးမယ် width ကျွန်တော်က100 pixel height 100 pixel color sorry background color ကျွန်တော် red red လို့ကျွန်တော်ပေးလိုက်မယ်ဟုတ်ပြီနော်ကျွန်တော်ဒီမှာ animation.html run လိုက်ကျွန်တော်ဒါဒီကျွန်တော်ဒီကောင်ထွက်လာဟုတ်ပြီနော်အဲ့တော့အဲ့ဒီမှာကျွန်တော်က animate လုပ်မယ်ဆိုတော့ကျွန်တော်ဘာလုပ်လဲဆိုတော့ keyframe လိုတယ်ဟုတ်ပြီနော် keyframe လိုတယ် keyframe ပြီးလို့ရှိရင်ကျွန်တော်အဲ့နာမှာ keyframe name ပေါ့နော်ကျွန်တော်ဒီမှာ animate ဆိုပဲကျွန်တော်နာမည်ပေးလိုက်မယ်ပြီးလို့ရှိရင်ဒီ keyframe ထဲမှာကျွန်တော်ကဘာနဲ့ရေးလုပ်လို့ရလဲဆိုတော့ရာခိုင်နှုန်းပေါ့နော်လောလောဆယ်ကျွန်တော်ရာခိုင်နှုန်းနဲ့ကျွန်တော်ပြမယ်အဲ့တော့ from to နဲ့လည်းရေးရကျွန်တော်အရင်ဆုံး from to နဲ့ရေးပြ from to ဟုတ်ပြီနော်အဲ့တော့ဒီကောင်းရဲ့ကျွန်တော်ဒီကောင်းကိုကျွန်တော် position related ပေးလိုက်မယ်ဟုတ်ပြီနော် position related ပေးလိုက်မယ်သူ့ရဲ့ left ကိုကျွန်တော်က0ပေးလိုက်မယ်ဟုတ်ပြီနော်အဲ့တော့ from ကျွန်တော်ဒီမှာ left 0ကနေပြီးတော့ကျွန်တော်က left 100 pixel ဆိုပြီးကျွန်တော်ရေးလိုက်ဟုတ်ပြီနော်ဆိုတော့ကျွန်တော် animate စတဲ့အချိန်မှာကျွန်တော် left 0ကနေပြီးတော့100 pixel ကိုတွားမယ်ဟုတ်ပြီနော်ဒီမှာတော့မတွားသေးဘူး okay ကျွန်တော်ဒီမှာ animation name ဆိုပြီးကျွန်တော်ရေးမယ်အဲ့မှာ animation name ညမှာကျွန်တော်ဘယ် animation name ရဲ့ value ဘာလာမလဲဆိုဒီ animate လာဟုတ်ပြီနော်ကျွန်တော်ဒီမှာ animate ပြီးလို့ရှိရင်ကျွန်တော် animation duration ကိုကျွန်တော်က5 second လို့ထားမယ်ပြီး animation iteration ကောက်ကိုကျွန်တော် infinite ပေါ့နော် infinite ဆိုပြီးကျွန်တော်ရေးလိုက်မယ်ဒီမှာသူ animation ရွေ့သွားပြီဟုတ်ပြီနော်0ကနေ100ကိုသူရွေ့သွားတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာ100ဆို1000လောက်ထားလိုက်မယ်လို့ရှိရင်ကျွန်တော်ဒီမှာ1 second ဆိုပြီးထားလိုက်မယ်ဟုတ်ပြီနော်ဒါဒီကျွန်တော်က animation ဟုတ်ပြီနော် animation ကျွန်တော်ဒီလိုရေးလို့ရတယ်အဲ့ဒါမှဒီ3ကြောင်းကိုကျွန်တော်ပေါင်းရေးခြင်းလဲဆိုလို့ရှိရင်ကျွန်တော်က animation ဆိုပြီးကျွန်တော်က animate 1 second infinite ဆိုပြီးတော့ကျွန်တော်ရေးလို့ရတယ်ဒီကောင် command ပိတ်ကြည့်လိုက်မယ်အတူတူပဲဟုတ်ပြီနော်ဒီ3ကြောင်းတော့တစ်ကြောင်းနဲ့ရေးခြင်း animation ဆိုတဲ့ခေါင်းစဉ်တက်ပြီး animation name animation duration လို့ရှိရင်ဒီကောင်ဟုတ်ပြီနော်ဒီကောင်ကျွန်တော်ထည့်အဲ့မှာကျွန်တော် infinite ညမှာကျွန်တော်ကဘယ်နှခေါက်လဲ3ခေါက်ဆိုလို့ရှိရင်ကျွန်တော်ဒီကောင်3ခေါက်ပဲလုပ်ရမယ်ဟုတ်ပြီနော်လောဆယ်တော့ဒီမှာလုံးမလို့သေး iteration ကောက်infinite ဆိုတော့အလုပ်လုပ်တယ်โอเคကျွန်တော်ဒီမှာအလုပ်လုပ်ပေါ်ကျွန်တော်ဒီမှာပေါ့နော်ဒီမှာ3ပေါ့နော်ကျွန်တော်ခုန infinite ပေါ့နော် infinite ကိုကျွန်တော်ဒီမှာ infinite ထားရင်တောက်လျှောက်လုပ်နေတယ်အဲ့မှာကျွန်တော်3လို့ထားလိုက်ရှင်ကျွန်တော်ဒီမှာအလုပ်မလုပ်ဒါပေမဲ့ဒီမှာကျွန်တော် live server နဲ့ run လောက်ပေါ့နော်အဲ့ကြောင့်ရှင်ကျွန်တော် refresh ချက်လုပ်ပေးလိုက်1 2 3ခုပြသွားသူ sum လုပ်တော့ဟုတ်ပြီနော်ဒါဒီကျွန်တော်ကဒီလို short term လဲကျွန်တော်ရေးလို့ရတယ်ဆိုတော့ကျွန်တော်ပြပြတာဟုတ်ပြီနော်โอเคအဲ့မှာကျွန်တော်က alternate လို့ကျွန်တော်ရေးကြည့်တိုင်းဟုတ်ပြီနော်ဒါတောက်လျှောက်သွားပြန်ကျွန်တော်ကသွားနေတာဟုတ်ပြီနော်โอเคကျွန်တော် alternate လေးထပ်ထည့်လိုက်ကျွန်တော်ကဒါတောက်လျှောက်ကျွန်တော်အပြန်လန်သူဒီလုံနေမှာဟုတ်ပြီနော်သွားလိုက်ပြန်လိုက်ကျွန်တော်လုံနေမှာဒါဒီကျွန်တော် animation ကျွန်တော်ဒီလိုမျိုးကျွန်တော်ရေးလို့ရတယ် front to ဆိုလို့ရှိရင်သူကcondition နှစ်ခုပဲပေါ့နော် straight နှစ်ခုပဲကျွန်တော်ပါမယ်အဲ့မှာကျွန်တော်ကတခြားပေါ့နော်ကျွန်တော်မှာ keyframe ကျွန်တော်ထပ်ရေးလိုက်မယ်
keyframe ကျွန်တော်က CC1 ဒီ second ဆိုပဲကျွန်တော်ရေးလိုက်မယ်အဲ့မှာကြောက်ရှင်ကျွန်တော်percentage နဲ့ကျွန်တော်ခွဲလို့ရတယ်ဟုတ်ပြီနော်ဥပမာပဲ 0% မှာဆိုလို့ရှိရင်ကျွန်တော်က0% မှာဆိုလို့ရှိရင်တော့ကျွန်တော်က left 0ပေါ့နော် left 0ထားမယ်background color ကိုကျွန်တော်က red ပဲထားမယ် okay အဲ့တော့20ပေါ့25ပေါ့နော်ကျွန်တော်4ပိုင်းခွဲလိုက်မယ်25ရာခိုင်နှုန်းမှာဆိုလို့ရှိရင်ကျွန်တော်က left ကျွန်တော်1000 pixel သွားမယ် background color ကိုကျွန်တော်က GRE ရ green ထားလိုက်မယ်ဟုတ်ပြီနော်ပြီးလို့ရှိရင်ကျွန်တော်က50% မှာဆိုလို့ရှိရင်ကျွန်တော်ကဟိုတော့50% မှာဆိုလို့ရှိရင်ကျွန်တော်က left sorry အဲ့ကြောင့်ရှင်ကျွန်တော်အပေါ်ကနေဆင်းလာဟုတ်ပြီနော်top ကျွန်တော်က1000 pixel ထားလိုက်မယ်ပြီးလို့ရှိရင်ကျွန်တော် background color blue ထားလိုက်မယ်ပြီးလို့ရှိရင်ကျွန်တော်က 75% မှာဆိုလို့ရှိရင်ကျွန်တော်က left ပေါ့နော် left ကိုကျွန်တော်က0ပြန်ထားမယ်0ပြန်ထားမယ်တော့ပြန်ဆုပ်လာပြီပေါ့နော်0ပြန်ထားမယ် background color ကိုကျွန်တော်က yellow ပေးလိုက်မယ်ဟုတ်ပြီနော်ပြီးလို့ရှိရင်ကျွန်တော်က100အပြည့်ဖြစ်သွားတဲ့အချိန်ကျတော့ကျွန်တော်ကအပေါ်ပြန်တက်လာမယ်ပြန်တက်လာတဲ့အချိန်ကျတော့ကျွန်တော်က top bar 0ပေးလိုက်မယ်အဲဒါရှင် background color ကိုကျွန်တော်အနီပြန်ထားလိုက်မယ်ဟုတ်ပြီနော်ကျွန်တော်ဒါလေးကိုကျွန်တော် run ကြည့်မယ်သူရဲ့ animation name ဒီကျွန်တော်က CC1D second ဟုတ်ပြီနော်1000ကျတော့အရင်များပါကျွန်တော်အောက်ထိဆင်းသွားတော့ကျွန်တော်ဒီမှာနည်းနည်း short လိုက်မယ်top ကိုကျွန်တော်က900လောက်ဝတ်ထားမယ်ဟုတ်ပြီနော်ပြီးလို့ရှိရင်ကျွန်တော်က animation duration ကိုကျွန်တော်က5 second ကျွန်တော်ထားလိုက်မယ် okay ကျွန်တော် refresh လုပ်ကြည့်အောင်ကျွန်တော် alternate ခဏဖြုတ်လိုက်မယ် okay ဒီနားမှာကျွန်တော်တခုလောက်ရတယ်ဟုတ်ပြီနော်အဲ့တော့ဘာလောက်ရဆိုတော့ကျွန်တော်ချက်ကြည့်ကြည့်မယ်0မှာကျွန်တော်0 25ဆိုကျွန်တော်1000သွားတယ်ဒီမှာကျွန်တော် left ကျွန်တော်ထပ်ထည့်ကြည့်မယ်ဟုတ်နော် left 1000 pixel လို့ကျွန်တော်ထည့်ကြည့်မယ်ဒီမှာလည်းကျွန်တော် top 900 pixel sorry ကျွန်တော်ဒီမှာခဏလေးကျွန်တော်ထားတာမယ်ဟုတ်900 pixel ကျွန်တော်ထည့်မယ်ထားလိုက်ပါ900 pixel ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာပါကျွန်တော်က left ကျွန်တော်0ထားမယ်အပေါ်ကကျွန်တော်ဒီမှာ top 0ထားမယ်ဟုတ်ပြီနော် okay ကျွန်တော်ပြန် run ကြည့်မယ်okay အနီးအောင်အစိမ်းအောင် okay အစိမ်းအောင်ပြောင်းတဲ့အချိန်မှာကျွန်တော်ကဒီမှာပါကျွန်တော်က top 0ထားကြည့်မယ်ဒီမှာလည်းကျွန်တော် top 0ဟုတ်ပြီနော်အဲ့တော့ဆိုလိုချင်တာတူဒီကျွန်တော်က status တွေအကုန်ကျွန်တော်ပြောင်းမဲ့ status တွေပါပြောင်းမဲ့ status တွေကကျွန်တော်ပြောင်းမဲ့ status ဆိုတာလေ property ပါနော်ကျွန်တော်ပြောင်းမဲ့ property တွေပြောင်းမဲ့ property တွေဒီကျွန်တော်က status တိုင်းပါပေါ့နော်ဒီ state တိုင်းမှာကျွန်တော်လာဖြည့်ပေးရမယ်ဆိုလို့ကျွန်တော် original state ဒါဒီ original state ကျွန်တော်ကဒီကောင်ဆိုလို့ကျွန်တော်ဒီမှာပေါ့နော်ဒီအစု3ကြောင်းဒီမှာလည်းကျွန်တော်က3ကြောင်းဒီမှာလည်း3ကြောင်းဒီမှာလည်း3ကြောင်း3ကြောင်း3ကြောင်းဟုတ်ပြီနော် top left background color ကအဲ့ straight တိုင်းမှာပါရမယ်အဲ့တော့မပါတဲ့ခါကျတော့ကျွန်တော်ခုနကလိုပြုတ်စပြင်းအောင်ဖြစ်တယ်ပေါ့နော်အခုတော့ဒီမှာရှင်းရှင်းလင်းလင်းကျွန်တော်ဒီမှာ state ကိုမြင်ရပါဘူးเนาะအနီးပြီးအစိမ်းလာမယ်ပြီးအပြလာမယ်ပြီးအဝါလာမယ်ပြီးအနီးပြန်ပြောင်းသွားမယ်ဟုတ်ပြီเนาะဒါစီကျွန်တော်မြင်ရတဲ့ state အဲ့မှာကျွန်တော် alternate ထိုက်လိုက်လို့ရှိရင်လာမယ်ပြီးပြန်မယ်ဟုတ်ပြီเนาะဒါစီကျွန်တော်က animation အပိုင်းဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီဗီဒီယိုကဒီလောက်ပါပဲဒါ animation CSS animation ကြောင့်ကျွန်တော်ပြပြပေးပါဖြစ်ပါတယ်အားလုံးနားလည်မယ်လို့လည်းယူဆပါတယ်အဲ့တော့ကျွန်တော်ကလီကျင်တာကလီလို့ရတယ်ဟုတ်ပြီနော်အကျယ်တီးချင်ရင်တော့ကျွန်တော်ဒီမှာ Google မှာပေါ့နော် ANIMAT animation CSS လို့ရိုက်ရှာကြည့်လိုက်ကျွန်တော်ဒီမှာ CSS animation တွေရှိတယ်ဟုတ်ပြီနော်အများကြီးရှိတယ်ကျွန်တော်အဲ့မှာထပ်ပြီးတော့ရှာကြည့်လိုက်ဒါကတော့ကျွန်တော် basic အကြောင်းကိုသင်ပေးတာဖြစ်တဲ့အတွက်ကျွန်တော်ဒီလောက်ထိပဲကျွန်တော်သင်ပေးပါမယ်အဲ့တော့အားလုံးကျေးဇူးအများကြီးတင်ပါတယ်ဒါ animation CSS animation ကြောင့်ပါဒီဗီဒီယိုကဒီလောက်ပါပဲအားလုံးကျေးဇူးအများကြီးတင်ပါတယ် Web Development Channel ပါ